ဆာရမှာလေရင်းနေနဲ့တုံနေတာပေါ့နော်အဆင့်ဆိုတော့နည်းနည်းလေးကြောက်တာပေါ့ဘလို့အရသာနေမလဲတော့မသိဘူးဟုတ်ကဲ့ပါအားလုံးမင်္ဂလာပါအားတာရီစော့ပါကျွန်တော်မတွေ့ကြတဲ့တော်ကြာတော့ပြီပေါ့နော်ကျွန်တော်ဆက်မြှုပ်ထုံးပါခုပလောပါပါဟုတ်ကြောဒီအပတ်မှနေပြီးတော့ဒီမှာတက်ရှိသူတွေလေးနင်းဒီကျွန်တော်တို့သတိရနိုင်မယ်ထင်ပါတယ်ဒီနေ့စမှာကနည်းလေးအဆန်းလေးပေါ့နော်ဒီနေ့ထူးစမှာကဒီထူးစမှာကနေပြီးတော့ဒါကိုထူးစမယ်ကြောက်ခေကြောက်ခေပေါ့နော်ဒီကြောက်ခေကိုတူနဲ့ထူးပြီးတော့ဒီခရူးလေးကိုအဆင့်ဒီနဲ့ခွေးပြီးစားကြမယ်နော်ဒီမကြနဲ့နော်ဟုတ်ကဲ့ပါအဲဒါလေးပေါ့နော်ဒါလေးကနေပြီးတော့ကျွန်တော်ကယုကမာလို့ခေါ်တယ်ဒါလေးကိုခွာပြီးတော့ကျွန်တော်အတူတူအစိမ့်စားကြမယ်နော်ကျွန်တော်လာလာဆက်ဆက်လေးပေါ့နော်ကျွန်တော်တို့ကဒီမှာရစနာနာသေးပေါ့နော်ဒါကယုပါအယူကမာပေါ့နော်ဒါကိုအစိမ့်စားမယ်နော်ကြီးတက်စားကြမယ်ကျော်တော့အဲဒါလေးပေါ့နော်ဆွေးကြမယ်ဝါးတိကြမယ်โอเคခဏလေးတော့အရာဒီနောက်ကြံတဲ့ဟာထုတ်လိုက်မယ်ပြီးတဲ့ခါမှအတူတူစားကြမယ်အခုရှက်ကြတော့ဒါလေးကိုထုမယ်နော်ပါလာပြီပါလာပြီကောင်ဒါလေးကိုဒါလေးနဲ့ဒီပါတော်ထွားရနော်ခဏလေးဒါဆိုနောက်ဒီမှာကြံနေတာကနေထုလိုက်မယ်နော်ထုပြီးတဲ့ခါမှာကျွန်တော်တို့စားကြမယ်နာလုံးကြီးတော့ရေနောက်နေထုမယ်နော်တော်မာရနော်ဒီကယူတွေကထုရတာမလို့ဒီကောင်တွေကပိန်လေးထင်းမှာပြရတာလေပိန်လေးထင်းမှာရေငုပ်ပြီးတော့ရှာရတာပေါ့နော်ဒီကောင်တွေရခိုင်စင်မဟုတ်ဘူးနော်လက်လက်ဆက်ဆက်နော်အရာရခိုင်စင်ထင်နေဦးမယ်ငါတို့ကကျွန်တော်တို့လက်လက်ဆက်ဆက်ပဲစားရခိုင်စင်မစားဘူးကျွန်တော်ဒီသားကလက်ဆက်တော့တစ်ခါလေးလက်လက်ဆက်ဆက်ပဲထူတယ gayu khwe de so ba le tu ma to tha na tu khwe ya da di gayu so da khwe bo ma da yin le to yu so chung le a taw de pa do da bo no မိုင်းနော်
ဒီကောင်တွေကခုတ်ခမ်းအောင်တော်တော်ကောင်းတယ်လေ။စဉ်းစားလိုက်အရတော့ဘယ်လိုနေမလဲတော့မသိဘူးနော်။ဝါ။ဟုတ်ကဲ့ပါ။အားလုံးဒါလီဆိုပါအားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့စမှာကတော့ကယူလေးပေါ့နော်။ကယူလလဆအစိမ့်လေးကိုနေပြီးတော့ကျွန်တော်ကဆော့လေးနဲ့နေပြီးတော့အာရပါရလေးဝါတီဆွေးကြတာပေါ့နော်။ဘလို့အရသာနေမလို့တော့မသိဘူးစားရမှလည်းရင်းနေနဲ့တုံနေတာပေါ့နော်အစိမ့်ဆိုတော့နေနေလေးကြောက်တာပေါ့ဘလို့အရသာနေမလို့တော့မသိဘူးအတူတူကြည့်ပြီးတော့စားကြည့်ကြမယ်နော်ဟုတ်ကဲ့ပါကျွန်တော်ကနေပြီးတော့ဘာကြောင့်ဒီလောက်အများကြီးစားနိုင်လဲလို့ကျွန်တော်မေ့စရာရှိတာပေါ့နော်ကျွန်တော်မှဘာမှစိတ်ပူစရာမလိုဘူးကျွန်တော်တို့ကဒီပြုတ်ပီဒီကထုတ်တဲ့ကျွန်တော်တို့အပူငင်းဝမ်းပြုတ်ဝမ်းမှန်စိတ်ကိုကျွန်တော်တို့အမြဲတမ်းဆောင်တာပေါ့နော်ဒီစိတ်ကိုနေပြီးတော့ကျွန်တော်တို့ကနေပြီးတော့ညအဲ့ရဝင်တဲ့ခါကျွန်တော်လေးလုံးမှာငါးလုံးအထိကျွန်တော်တို့တောက်လိုက်တာပေါ့နော်မနေ့မိုးလင်းတဲ့ခါနေပြီးတော့ဒီဝမ်းမှာရှိတဲ့ဒီမကောင်းတဲ့ဟိုအငြိအကျိတွေကနေပြီးတော့ဝမ်းသွားတဲ့ခါအကုန်လုံးပါသွားတာပေါ့ဒါကြောင့်နေပြီးတော့ဝမ်းတွေကအကုန်လုံးပေါက်ပါပြီးတော့ခန္ဓာကိုယ်တွေကတက်မှာပြီးတော့ပေါက်ပါနေတာပေါ့နော်ကျွန်တော်တို့ကနေပြီးတော့ဒီပြုတ်ပီတီဆေးကိုတောက်လဲသောအပြင်ဘာမှလည်းတက်မှာနဲ့ပတ်သက်ပြီးဘာမှစိုးရင်စရာမရှိတော့ဘူးပေါ့နော်ဒီဆေးကိုတောက်လဲသောအပြင်မျက်စိလေးကြည်လာလေခန္ဓာကိုယ်ကြိုက်ခိတာလေးတော်တော်ကြီးကိုပျောက်ကင်းတာပေါ့နော်ပြီးတော့အဲ့ဒီမှာဝမ်းရှုပ်တဲ့သူတွေလဲနေပြီးတော့တော်တော်ကြီးကိုတောက်သုံးသိမ့်တဲ့စိတ်တမျိုးဖြစ်တာပေါ့နော်ဟုတ်ကဲ့ပါဒီပြုတ်ပီတိစိတ်ကိုနေပြီးတော့လက်ကောင်ရောက်ကဖြစ်နေတဲ့သူတွေနဲ့နေပြီးတော့ဝမ်းရှုပ်ဝမ်းမှန်ဖြစ်နေတဲ့သူတွေလဲဆောင်ထားသိမ့်တဲ့စိတ်တမျိုးဖြစ်တာပေါ့နော်ဒါလေးပေါ့နော်ဒါလေးကိုကျွန်တော်တို့ကဒီဆော့လေးနဲ့နေနေမြေကြည့်ကြမယ်出你咋办慢点不如不得散了来过不能来他有散了呢တော့ကောင်းနော်အဲဒါကကယူကမှာလလဆက်ဆက်လေးပေါ့နော်ဘောက်ကောလေမလေโอเคตาซ้ำเลยนะว่าเลยซ่าเลยเปียวๆที่ขึ้นเลยเปียวๆเลยเนี่ยบลูอายาเลยไม่ดีหูเนาะเดี๋ยวเราเปียวไม่ได้ข้ามากองใบจะมาเจอไหนบุมาเจอใครอ่ะกงตัวเราดาดาลิซองอ
ကောင်းတော့လို့ဘာမှမတင်နိုင်ဘူးကြောက်တယ်ပါဟုတ်ကဲ့ပါခုလိုကျွန်တော်ဗီဒီယိုဖန်လေးကိုဒီကူတကနေပြီးတော့စွန့်အောင်ကျေပြေကျေကျေကျေစုတင်ပါတယ်ကျွန်တော်ဒီဘက်မှာနေပြီးတော့ကျွန်တော်တို့ကဒီလိုကယူကမာလူတွေပေါ့နော်ဒီလိုအကြီးကြီးတွေကိုကျွန်တော်တို့ကစွာပြသလိုနောက်ဘက်တင်မှာလေကျွန်တော်တို့ကနေပြီးတော့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်အစအစာလေးတွေကိုစွာပြမှာမို့နေပြီးတော့ခုဒီကိုကျွန်တော် page ကိုဝင်ပြီးတော့ follow လေးယူပေးသွားပါနော်โอเคဒါဆိုနောက်တစ်ခါပြန်လေးဆွေးနွေးကြပါမယ်နော်တက်တာ